အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Technical Pod Channel မှာကြိုဆိုပါရစေကျွန်တော်ဒီတစ်ခါပြောပြပေးမှာကတော့ MH Player ရဲ့တင်မတိတေးရဲ့အသုံးဝင်ပုံအကြောင်းလေးကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ဒီအစီအစဉ်လေးမစမီကျွန်တော်ရဲ့ YouTube Channel ကို Subscribe မလုပ်ရသေးရင်လုပ်သွားပေးဖို့တောင်းဆိုပါရစေကျွန်တော်တင်တိုင်းဗီဒီယိုတစ်သိရဖို့တဲ့ Subscribe ပြီးခေါင်းလောင်းလေးကိုလည်းနှိပ်သွားပေးဖို့မမေ့ပါနဲ့နော်ဒါဆိုရင် season လေးစလိုက်ရအောင်ကျွန်တော်အရင်ဆုံး MH Player ရဲ့ဝင်လိုက်မယ်ဟုတ်ကဲ့ MH Player ရဲ့ရောက်ပြီဆိုရင်ကျွန်တော်ပြချင်တဲ့ဗီဒီယိုလေးကိုကျွန်တော်အရင်ဆုံးနှိပ်ပြမယ်ဟုတ်ကဲ့ခင်ဗျာဒီမှာကျွန်တော်တို့ဘက်ကိုပြန်ထွက်မယ်နော်ဘက်ကိုပြန်ထွက်မယ်ဆိုရင်ကျွန်တော်ဒီမှာတစ်ချက်နဲ့ထွက်သွားတယ်ပေါ့နော်ဒီလိုမျိုးထွက်သွားတယ်ဆိုရင်ကျွန်တော်တို့စကားကြည့်နေအောင်ထွက်သွားတယ်ဆိုရင်ကျွန်တော်တို့ feed ပြတ်တယ်ကျွန်တော်အဲ့အတွက်ကြောင့်လို့ကျွန်တော်တို့ဒီဟာကိုထွက်မသွားအောင်ကျွန်တော်တို့နှစ်ဆင့်ခံတဲ့နည်းကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့အရင်ဆုံး setting ထဲကိုဝင်မယ်ကျွန်တော်တို့ local play setting ထဲကိုဝင်မယ်ကျွန်တော်ပြီးရင် player ဆိုတဲ့ထဲကိုဝင်မယ်ကျွန်တော် player ဆိုတဲ့ထဲကိုဝင်ပြီးသွားရင်ကျွန်တော်တို့ the best button ဆိုတဲ့ထဲကို button အဲ့ဒါလေးကိုမှန်ချစ်လိုက်မယ်ပြီးရင် back ပြန်ထွက်မယ်ကျွန်တော်တို့ပြန်ကြည့်မယ်ပြန်ကြည့်မယ်ဟုတ်ကဲ့ကျွန်တော်ဒီမှာတစ်ချက်ထွက်လိုက်ပြီဆိုရင်ကျွန်တော်တန့်ပြီးထွက်လည်းမရဘူးကျွန်တော်နှစ်ဆန့်ခံပြီးတော့တစ်ချက်နှိပ်မှသာကျွန်တော်တို့ထွက်လို့ရမှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်နောက်တစ်ခုပြောပြပေးမှာကတော့ကျွန်တော်ဒီဗီဒီယိုလေးရက်ချင်တယ်ဆိုရင်ကျွန်တော်တို့ဒီ Screen Box တစ်ချက်ထောက်ပြီးတော့ကျွန်တော်တို့ဒီမှာလာနှိပ်ရတယ်ခင်ဗျကျွန်တော်တို့အဲ့လိုမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ဒီထက်လွယ်မဲ့နည်းလေးကိုကျွန်တော်ပြပေးသွားမှာကျွန်တော်ဘက်ပြန်ထွက်လိုက်မယ်ပြီးရင်ကျွန်တော်တို့ local play setting နဲ့ကိုသွားမယ်ပြီးရင်ကျွန်တော်တို့ player တွေကိုသွားမယ်ပြီးရင်ကျွန်တော်တို့ control ဆိုတာလေးကိုနှိပ်မယ်ကျွန်တော်တို့ဒီမှာ double test play pass ဆိုတဲ့ဟာလေးကိုကျွန်တော်အမှန်ချစ်လိုက်မယ်ပြီးရင်ကျွန်တော်တို့ okay နှိပ်လိုက်မယ်ဟုတ်ကဲ့ကျွန်တော်ပြန်ကြည့်မယ်ဟုတ်ကဲ့ကျွန်တော်ဗီဒီယိုပြန်ကြည့်လိုက်မယ်ဟုတ်ကဲ့ကျွန်တော်ဒီမှာရက်ရှင်နေဆိုရင်ကျွန်တော်တို့ Screen Box ကိုနှစ်ချက်ထားလိုက်ရအောင်ပါပဲခင်ဗျာနှစ်ချက်ထားပြီးဖွင့်ကျင်နေဆိုရင်နှစ်ချက်ထားလိုက်ဟုတ်ကဲ့ကျွန်တော်နောက်တစ်ခုပြသွားမှာကတော့ကျွန်တော်တို့ကလေးတွေကိုကျွန်တော်တို့ပြေးပြတဲ့အချိန်မှာကျွန်တော်တို့ဒီလောက်ထပ်ပြီးတော့ကျွန်တော်တို့ပြေးပြရပါတော့ကျွန်တော်တို့ဒီချစ်ကလေးတွေကျွန်တော်ဒီလောက်ကလေးတွေဒီလောက်ထိတဲ့ကျွန်တော်တို့ဒီလိုဖြည့်လို့မရအောင်ကျွန်တော်တို့သုံးနည်းလေးအကြောင်းများအကြောင်းပြပြပေးပါမယ်နော်နောက်ပြန်ဆုပ်လိုက်မယ်ပြီးကျွန်တော်တို့ local play setting နဲ့ဝင်လိုက်မယ်ကျွန်တော်တို့ player တွေကိုဝင်မယ်ကျွန်တော်တို့ control ဆိုတာလေးကိုနှိပ်မယ်ကျွန်တော်ဒီပေါ်မှာ lock mode ဆိုတာလေးရှိတယ်ပြီးရင်မြားလေးကိုဆွဲချလိုက်မယ်ကျွန်တော် get lock black that effect ဆိုတာလေးကိုနှိပ်လိုက်မယ်ပြီးကျွန်တော် okay ထည့်နေမယ်ပြီးကျွန်တော်ဒီမှာပြန်ကြည့်မယ်နော်ဟုတ်ကဲ့ကျွန်တော်အရင်ဆုံးနှိပ်ဖို့ကတော့ကျွန်တော် lock ကိုနှိပ်ရမယ် lock နှိပ်ပြီးတိုင်းကျွန်တော်တို့ကလေးတွေအခုပြင်မဲ့ထွက်မှဆိုကျွန်တော်တို့ထွက်လို့မရဘူးခင်ဗျကလေးဒီတိုင်းပေးကြည့်မယ်ကျွန်တော်ဒီရုပ်ကလေးတွေပေါ်တဲ့တော်တော်လေးပြောတာပေါ့ဟုတ်ကဲ့ဒါဘယ်လိုမျိုးကျွန်တော်တို့ဒီဟာလိုတော့ဘူးဆိုရင်ကျွန်တော် back ပြန်ထွက်မှဆိုရင်ကျွန်တော်တို့ဒီ down လေးတန်းကိုကျွန်တော်တို့တစ်ချက်ချင်းနှိပ်အောင်ပေါ့နိုင်လက်တံပုံနဲ့တောင်းလေးတန်းကိုတစ်ချက်ချင်းနှိပ်မယ်ဒီဘက်မှာတစ်ချက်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 နှိပ်မယ်အဲဆိုကျွန်တော်တို့တော့ပြီးသွားတယ်โอเคနောက်တစ်ခုကတော့ကျွန်တော်တို့ဒီမှာကျွန်တော်တို့အားလေးပေါ်ရပြန်ကျွန်တော်တို့
ချင်းတွေပါရင်ကျွန်တော်နားထောင်မယ်ဆိုရင်ကျွန်တော်တို့ဘက်ပြန်ထွက်သွားရင်ကျွန်တော်တို့ဒီတချင်းတွေအကုန်လုံးပိတ်သွားတယ်ခင်ဗျကျွန်တော်တို့အဲ့လိုမပိတ်ရအောင်ကျွန်တော်တို့အတန်နားထောင်လို့ရအောင်ကျွန်တော်တို့လုံးနည်းလေးကိုပြပြပေးပါမယ်ကျွန်တော်တို့ player ရဲ့ဝင်မယ်ကျွန်တော်တို့ပြီးရင်အပေါ်ဆွဲချမယ်ကျွန်တော်တို့ background player ရှိရခင်ဗျကျွန်တော် background player ပုံမှာ background ဆိုတာရှိရကျွန်တော်အဲ့ဒါလေးကိုပြင်လိုက်ပါခင်ဗျကျွန်တော်တို့ဒီ store အောက်ကကျွန်တော်တို့ play video audio and background ကိုနှိပ်ပါမယ်ခင်ဗျဟုတ်ကဲ့ကျွန်တော်နှိပ်ပြီးသားရေးဆိုရင်ကျွန်တော်တို့ပဲပြန်ထွက်မှာခင်ဗျကျွန်တော်တို့ပြန်သွားကြည့်မှာခင်ဗျဟုတ်ကဲ့ကျွန်တော်ဒီရှင်းကိုဖွင့်ကြည့်လိုက်ပါခင်ဗျဟုတ်ကဲ့ဖွင့်ကြည့်ပြီးတိုင်းကျွန်တော်တို့ဘက်ပြန်ထွက်မှာဟုတ်ကဲ့ကျွန်တော်ခင်ဗျကျွန်တော်တို့ဘက်တာဆက်ပါတယ်ခင်ဗျကျွန်တော်တို့ဒီမရှင်းအောင်ဘောမှာရန်နေတယ်ကျွန်တော်တို့တရှင်းMH player မှာတရှင်းနေပါရင်နားထောင်ခြင်းနဲ့ဆိုရင်ကျွန်တော်တို့နားထောင်လို့ရပါတယ်ခင်ဗျဟုတ်ကဲ့ပါခင်ဗျနောက်တစ်ခုပြောပြပေးမှာဆိုတော့ကျွန်တော်တို့ဒီထက်မှဆင်းရင်ကျွန်တော်တို့ဒီအပေါ်ဆုံးတောင်းတဲ့မှာကျွန်တော်တို့ဖုန်းအားရခိုင်နှုန်းတွေကျွန်တော်တို့နာရီတွေကျွန်တော်တို့ဒီမှာမပေါ်အောင်ခင်ဗျဒီမှာဒီချာကြည့်ကြည့်ပါကျွန်တော်တို့အဲ့ဒါကိုပေါ်အောင်လုပ်လို့ရတဲ့နည်းလေးကိုကျွန်တော်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့နောက်ပြန်ဆော့လိုက်မယ်ကျွန်တော်တို့နောက်ပြန်ဆော့ပြီးရင်ကျွန်တော်တို့ local play setting တွေကိုကျွန်တော်တို့ပြန်ဝင်မယ်ခင်ဗျကျွန်တော်တို့ပြန်ဝင်ပြီးရင်ကျွန်တော် player တွေကိုကျွန်တော်ပြန်ဝင်မယ်ကျွန်တော်ပြန်ဝင်ပြီးဆိုရင်ကျွန်တော်တို့ sequence ဆိုတဲ့ထဲကိုဝင်လိုက်မယ်ခင်ဗျ sequence ဆိုတဲ့ထဲကိုဝင်လာပြီးရင်ကျွန်တော်တို့ဒီအောက်ဆုံးမှာရှိတဲ့ဟာတွေအကုန်လုံးကျွန်တော်တို့အမှန်လိုက်ချင်ပါခင်ဗျကျွန်တော်အမှန်လိုက်ချင်ပြီးကျွန်တော် okay နှိပ်မယ်ခင်ဗျ okay နှိပ်ပြီးကျွန်တော်တို့ပြန်သွားကြည့်မယ်ခင်ဗျကျွန်တော်တို့ဟုတ်ကဲ့ကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်တို့အပေါ်ဆုံးတောင်မှာကျွန်တော်တို့59ရာခိုင်နှုန်းကျွန်တော်အချိန်က12နာရီ43 PM ဟုတ်ကဲ့ကျွန်တော်တို့ဒီဟာမျိုးတွေပေါ်သွားပါခင်ဗျာဟုတ်ကဲ့ပါခင်ဗျာဒီနောက်ပြန်ဆက်မယ်ဒါဆိုရင်တကယ်ချင်းများအလုံးအစင်ပြင်မလို့ထင်ပါတယ်ကျွန်တော်ရဲ့ channel ကို subscribe မလုပ်ရသေးရင်လည်း subscribe လုပ်သွားပေးဖို့တောင်းဆိုပါရစေကျွန်တော်တင်တိုင်းဗီဒီယိုတစ်သိရဖို့ subscribe ရခေါင်းလောင်းကိုလည်းနှိပ်သွားပေးဖို့မမေ့ပါနဲ့နော်နားထောင်ပေးခဲ့တဲ့တကယ်ချင်းများအလုံးကျေးဇူးတင်ပါတယ် bye bye